Tamro in Ashima, Dambi in Ashimelu, Simon Tong, Sionli Shibiro. Tatawana the mea tatari, laga yika, manamiago. Nimiozum, tatobi, gojo shamuri jao. Dana in a samatan, joewani jare, ana thin sikonsonigo, sonkhalare, yashi siti ui. The pibine, dula nivare. Lungario, pimatabi, yashi yarune, sita pi, susonli shide, sitakudu, donguha soile. Tayout in jame, yata, nevani da jao. Oman consulate chain tet, dola no so be yet at two coyuniavare. Dabje anadin seconsi lauga sitari deno. Yada piduriga neton aya genesuane, piosunijara, duyavare. Piduriga sitago, bajon to long moni dare sure jaun bawe. Dago sonqualare, sitawi, mialayare, chinidine, better be. Selene pisi toloi tana, kapasama, yashi pi conanitown, tansonga be. Daku sunkwa lagere siriam boji kangu mimanonga sato mimian tavare kamya. Boi kangu minglawa kamya. Okay, minglawa kamya. Okay, boi ya sikonsi daku bajang sunkwa gere ale kamya. Pidu wutru ngine lana aku biro anai jenare wu ta jono milayare milayare ce ma ta jono anai ne wono longwa diawu wu lakan lumiawu biro ta tema wu sangji muri ale shiro di sangji muri la okane biro. ဒီလိုတဲ့အချိန်တခုစောင့်ပြီးတော့ဒုက္ခရတာဖြစ်တဲ့အတွက်တော့ဒီလ16ရက်နေ့မှာမှာဒီတက်ကနေပြီးဆုံးခွာနိုင်ပြီ။ဘုရားလိုဒီစီဒီယံဝင်လာတဲ့လူတွေကတော့စစ်ကောင်းဆောင်တွေကမကောင်းမှုတွေကိုထုတ်ပြောကြတာပေါ့လေ။ဒါပေမဲ့တစ်ဖက်မှာလည်းအခုချိန်ထိမှစစ်ကောင်းဆောင်တွေရဲ့ဒီအာဏာတည်မြဲရေးအတွက်ကိုပြည်သူပြန်တက်ဖို့ဝန်မလေးတဲ့စစ်သားတွေလည်းရှိနေသေးတယ်ခင်ဗျ။ဒါကဘာကြ
ที่ไหนเงี้ยเขาก้าวไปแล้วเนาะอ่าไหนเงี้ยน้องไหนเงี้ยดาวไอ้ที่ด้วยโอ้ไต้หวันวันนี้รู้ตัวตัวนี้อ่ะอันนั้นเลยอ่ะตัวรู้อะไรตัวอย่างเลยที่ก็สิบกว่าจุดเลยตัวรู้แต่เพราะว่าช่างก้องเราไปดาวเนาะเราไปดาวที่เราตัวรู้ว่าที่เช่นมาตัวรู้ที่เรามีโอ้ที่ดูในเจ้าน่ะเราไปที่ดูว่าตรงนั้นเนาะเป็นไต้ไข่เนี่ยเราตัวนี้คงยังมีเรื่องของที่อ่ะจังหวะที่จะมาเนี่ยมาเนี่ยยังที่ตัวก่อนอ่ะตัวดีองเนาะเย่ที่เราส
ถ้าพี่รอองค์นอกก็ลุกส่งเนี่ยอาการแกน่าจะรู้มาไม่ใช่โอเคกูเนี่ยท้องเนี่ยเสร็จเลยรู้ต่อเลยอ่ะอมยิ้มเลยรู้ปุ๋ยยงจีลาเขมี่นั่นไงน่ารู้ด่าด่าเอ็งอาจีนี่แต่ยอมขึ้นนี่แหละเอ็งอาจจะถูกกว่าเนาะอ่ะดีเอ็งอาจจะอันนี้เนี่ยตัวเราต้องขนาดเนี่ยเช่นประมาณนั้นผมดีพี่รอด่าจันนรุ่นไหนช่วงเราเช่นกันแล้วกูตัวมาเนาะอ่ะตีจ้าแล้วด่ากูเลยสิต่อเลยเพราะจันนรุ่นเนี่ยที่อายาเนี่ยไปบ้านตัวกันน
ဒီမှာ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 
ရာတွေကိုဟိုထုံးထုတ်ပြီးတော့ဒါဆယ်လွတ်နေရာတွေပါရှိတယ်ဗောနော်။အာဒါဘာလို့ပြနေလဲဆိုတော့သူတို့ရဲ့ဒီစစ်တပ်ရဲ့အင်အားစုကအစ်စ်ဝင်လာတာမရှိဘဲနဲ့ဒီလက်ရှိသူတို့နေပြုံးပြီးနေပဲဖြစ်လာတဲ့အတွက်အဲသူတို့ဘယ်လောက်ထိတောင်းခံနိုင်မလဲကတော့ဒါဟိုဆက်ဝင်သွားဖို့လောကောင်းတယ်ဗောနော်။အာနောက်ပြီးတော့ဘာကြောင့်လဲဆိုတော့မြေပြင်မှာဒီတိုက်ခိုက်တဲ့စစ်သားတပ်ဒီအရာရှိပိ
အနောက်ပိုင်းကျတော့ဘယ်လိုတွေဖြစ်လာလဲဆိုတော့စစ်တီ3-4ရောက်3-5ရောက်ကိုဒါစစ်ဗိုလ်တွေအောင်ချုပ်တဲ့ပုံစံကိုပြောင်းလာပါတော့နော်။ဒါပါလဲဆိုတော့အရာရှိတွေများလာပြီးတော့မြေပြင်မှာတကယ်တိုက်တဲ့စစ်တီကနည်းလာတယ်။နည်းလာဖြစ်တဲ့အတွက်ဒီချိန်မှာစစ်တီတွေကြာဆုံးမှုတို့အစားတို့ဖြစ်မဖြစ်တင်နိုင်ဘူးဆိုရင်တော့လေဒါတို့အနေနဲ့ဟိုစစ်ပန်းတွေလိုပဲဒါကျွန်တော်တို့နေသုံးသပ်ရအောင်ဟုတ်ကဲ့ခုဆိုရင်လည်းစစ်တပ်ကတို့မှာတက်မဲ့လူမရှိလို့ဆိုပြီးတော့မှဘူလောင်းရှောက်လာခေါ်တာအခုဆိုရင်တက်တန်တိုးထားတာ3ချိန်လောက်ရှိပါပြီဘူးကြီးတကယ်ပဲစစ်တပ်ကတို့တက်ချင်တဲ့လူကမရှိသလောက်နဲပါနေပြီလားဘူကြီးတို့ဒါနဲ့ပတ်သက်လို့ဗာများသိထားရှိလဲခင်ဗျကျွန်တော်သိထားသလားဆိုတော့ဟိုတကယ်လဲဒီလိုဖြစ်နေပါတယ်ဖြစ်နေတဲ့အကြောင်းအရာကတော့ဟိုဗာလဲဆိုတော့ဒီချိန်မှာစစ်တပ်အာဏာသိမ်းမှုကိုလက်ခံတဲ့သူတွေကအပြင်းမရှိဘူးလားဆိုတော့ဟိုရှိနေကြသေးတယ်ပေါ့နော်
ဒီအမျိုးဘာသာသာသနာကိုစောင့်ရှောက်တယ်လို့ယူဆပြီးတော့ဒီဘာသာရေးမိုင်းတစ်ခုနဲ့ဒီစစ်တပ်ကိုထောက်ခံနေကြတဲ့လူတွေကတော့လက်ရှိမှာရှိနေသေးတယ်။ရှိနေသေးတဲ့သူတွေရဲ့သားသမီးတွေကဒီအခုချိန်မှာဆယ်တန်းအောင်လာတာဖြစ်ရမယ်။အဲနောက်ပြီးတော့ဒီစစ်တပ်တဲကိုလည်းဝင်ကျင်တဲ့ကောင်ဖြစ်ရမှာပေါ့နော်။အဒီလိုလူကလည်းလို့ကျန်တဲ့သူကဘယ်သူမှမဝင်ဘူး။ရှိခဲ့ရင်တော့သူတို့အတိုင်းဝန်းတဲ့လူရှိခဲ့ရင်တော့ဒါလူငယ်တွေကယာကနန်းယာကနန်းဆိုတော့တော့လုံးနေပါပြီ။တော့တော့တက်တာ။ဒီလောက်တောင်ရှိချင်မှရှိမယ်လို့ယူဆပါတယ်။အားအကြောင်းလည်းသူတို့ဒီစာကိုခဏခဏထုတ်တယ်နောက်ထပ်ဟိုဝင်ကျင်တဲ့လူများရှိအောင်မလားဆိုပြီးတော့ခဏခဏလုပ်တော့အရင်တော့ဆိုရင်တော့အရမ်းမာနာကြီးတယ်တစ်ခါပဲဟိုရက်ကြော်မှရင်ဘာမှလာရှင်းပြမယ်ဘာမှလာလို့လို့မရတော့အခုကျတော့သူတို့အနေနဲ့ဒီလိုတော့မျက်နှာချိုသွေးခေါနေရဆိုရင်အနေအထားတစ်ခုတော့ခံမလို့ရပါဘူးပေါ့ဟုတ်ကဲ့ဘူကြီးဒါဆိုရင်ဒီတိုင်းသာဆက်သွားမယ်ဆိုရင်ရေရှည်မှာစစ်ကောင်စီတပ်ကဘာဖြစ်လာနိုင်မလဲခင်ဗျစစ်ထဲဝင်ကျင်တဲ့လူတွေနေတဲ့အခါကျတော့တပ်သားတွေရဖို့ငွေနဲ့ဝယ်ပြီးတော့မှရတော့မဲ့အခြေအနေမျိုးဖြစ်လာနိုင်လားဘူကြီးဝင်ပြီးတော့တသားချင်းစုတဲ့အချိန်ကအခုမှမဟုတ်ပါဘူး။ဟိုအရင်ဒီစစ်တပ်အားကောင်းတဲ့အချိန်ဖြစ်ခဲ့တော့နေကဒါဒီလိုပဲစုရတာဗျ။အဲဒီမှဒီတိုင်းမလာတော့ဒီတသားတစ်တယောက်စုမယ်ဆိုလို့ရှင်သူတို့အနေနဲ့ပေါက်ဈေးမျိုးမျိုးရှိတယ်ပေါ့နော်။ဒေတာလိုက်ကွာပြီးတော့9သိန်းပေးရရှိ10သိန်းပေးရရှိဒီလိုမျိုးပတ်စံပေးပြီးတော့ခေါ်ပြီးတော့စုနေရတဲ့အနေအထားတစ်ခုကိုရောက်နေတာကြာခဲ့ပါ။ဒီတော့ဒီအချိန်မှာကတော့ဟိုပတ်စံပေးပြီးစုမယ်ဆိုရင်တော့မှပဲဒါဝင်မယ်ဆိုလို့ရှိရင်ဒီဝင်မဲ့သူကသူ့ဘဝအခြေအနေကအရင်ဆိုးွားလုံးလို့ဘလုံးမှယက်တီလို့မရတော့စစ်တပ်ကပေးတဲ့ပတ်စံကိုဟိုယူပြီးတော့ကိုယ့်ကိုယ်ကိုအသေးခံတဲ့ပုံစံမျိုးနဲ့ဝင်တဲ့လူတော့ပဲရှိတော့မယ်လို့ကျွန်တော်အနေနဲ့တွေးမိပါတယ်။ပုံမှန်ကတော့ဟိုထပ်ပြီးတော့တသားတဲ့ဆိုပြီးတော့ဆက်သွေးကြောက်ပြီးတော့ဝင်မဲ့ပုံလဲဒါရှိတော့တော့ပေါ့ဟုတ်ကဲ့ဒါဆိုရင်တသားအစ်ကိုငိုဝဲကျွလို့သဘောထားပြီးတော့စုရတာပေါ့လေအဲ့ဒါတွေကဘူကြီးတက်ထဲမှာယာရူးတိုးဖို့အတွက်အဓိကစုပေးရလားခင်ဗျဘုံကြီးဘဝကနေပြီးတော့ဘုံမှုအဆက်တိုးဖို့အတွက်ကြတော့သူတို့အနေနဲ့ခုနလိုဟိုကိုယ့်ရဲ့ဒီစီယုံရွှန်းရီကိုတက်တာတဲ့အနေနဲ့တသားတဲ့စုပေးရတယ်ပေါ့နော်ဒါတက်တက်နဲ့တက်တက်တော့ဟိုဘယ်လောက်စုရမယ်ဆိုတာအနေအထားတော့မတူဘူးဘာလို့လဲဆိုတော့သူတို့တက်မှုရဲ့ထောက်ခံချက်တစ်ခုဟိုလက်မှတ်လိုတယ်ပေါ့နော်။ဗာတက်မှုရဲ့ထောက်ခံချက်နဲ့ပဲဒီယာတို့တို့ကသွားတာဖြစ်တဲ့အတွက်ဒီတက်မှုထောက်ခံချက်တစ်ခုရဖို့အတွက်တက်မှုကစစ်တော်တက်သားတစ်ယောက်ဖြစ်ကောင်းဖြစ်လိမ့်မယ်၊နှစ်ယောက်ဖြစ်ကောင်းဖြစ်လိမ့်မယ်။သူကဘယ်လောက်ဘယ်လိုသတ်မှတ်ပေးလဲရတော့ဒါဟိုတက်တက်နဲ့တက်တက်မတူပါဘူး။ तू တက်မှတ်ပေးရပုံမူတည်ပြီးတော့ပဲဒါရှာပေးရတယ်။ဒီတက်သားတစ်ကိုကိုအတိမေးစီတွေဒီရွာတွေတဲကနေလိုက်ပြီးတော့စီယုံလို့ရရင်ရ။မရလို့ရှိရင်ဒီလိုအချိန်ဆက်နဲ့လိုက်ပြီးတော့ဟိုဝယ်ရတယ်ပေါ့နော်။ဝယ်ပြီးတော့ထည့်ပေးတယ်။ထည့်ပြီးတော့ဒီနောက်ပိုင်းမှာဘာတစ်ခုဖြစ်လဲဆိုဒီလိုထည့်ပေးပြီးတဲ့နောက်မှာဒီဟိုငွေနဲ့ဝင်လာခဲ့တဲ့ဒီဟိုတက်သားတစ်တွေအနေနဲ့ကသူတို့ကစစ်သားဖြစ်ချင်လို့ဝင်လာတာမဟုတ်ခံယူချက်ဖြစ်ခံယူချက်နဲ့ဝင်လာတာမဟုတ်ပတ်စံရလို့ဝင်လာဖြစ်တဲ့အတွက်အချိန်တိုင်းတော့ဒါသူတို့ကဟိုလွတ်ရလွတ်ကြောင်းပြန်ပြီးထွက်ပြေးသွားကြတာဒီလိုပဲတက်မှာအများတန်းဝင်တဲ့လူနဲ့ပြုံးပြီးအင်အားနဲ့ဒီလိုပဲသွားနေတာဟုတ်ကဲ့အဲ့လိုပါဘုရားလက်ရှိစစ်ကောင်စီရဲ့အကြီးအကဲတွေပေါ့လေစစ်ဗိုလ်ချုပ်ကြီးတွေရဲ့ပိုင်ဆိုင်မှုတွေကတော့ဘုရားသိတဲ့အတိုင်းပဲအောက်ခြေစစ်တီအရာရှိနေရှင်အင်တာမတ်ကွာခြားပါတယ်ဘုရားအဲ့ဒါဘာကြောင့်လို့ထင်လဲခင်ဗျပြောရမယ်ဆိုတော့အပေါ်ဖားအောက်ပြီပေါ့နော်အပေါ်ဖားအောက်ပြီကောင်းကောင်းလုပ်နေခဲ့တဲ့သူတွေကဒီအခုလက်ရှိအချိန်မှာဒါယာဉ်ကြီးကြီးပိုင်းညောက်လာခဲ့ကြတယ်ညောက်လာခဲ့ကြဖြစ်တဲ့အတွက်သူတို့ရဲ့အကျင့်ဇိုးတွေအကျင့်ဉာဏ်တွေကဒါဟိုမဖျောက်ဖျက်နိုင်တာဖြစ်တဲ့အတွက်သူတို့ကကိုကျိုးစည်းဝါးကိုပဲကြီးတဲ့သူတွေဖြစ်လာတယ်အောက်ကိုလုံးဝပြန်မကြည့်ကြတော့သူတို့ကောင်းဖို့အတွက်ဆိုလို့ရှိရင်အောက်ကလူတွေကိုချာနှင်းဖို့လေသူတို့ကဝင်မလေးဒါကြောင့်သူတို့အနေနဲ့ကဒီချိန်မှာကြီးပွားတဲ့ကြီးပွားလာပြီးတော့အောက်ခြေကဒီယာစီစစ်တီပိုင်းတွေကတော့ဟိုပုံမှန်လူတန်းစားပေါ်ကနေပြီးတော့ရုံးမထနိုင်ဘူးတချို့ဆိုရင်ဒီခက်ခဲပင်ပန်းနဲ့မိသားစုတစုလုံးမှာဒီတက်ထဲမှာလိုက်နေတာဖြစ်တဲ့အတွက်ဟိုဒီယောက်ျားတစ်ယောက်ရဲ့ဒီဆက်သားတစ်ယောက်ရဲ့ဝင်ငွေတစ်ခုလည်းနဲ့တမိသားစုလုံးရပ်တည်ရမယ်သူတို့ရဲ့သားသမီးတွေရဲ့ပညာရေးထောက်ပံ့မှုဈေးကောင်းစားပါတော့ဒါတွေကိုကိုယ်ကိုယ်တိုင်မရုံးကန်ဖြစ်တဲ့အတွက်အရန်ပင်ပန်းခက်ခဲတဲ့ဒီအောက်ခြေစက်သားပေါ်ရည်ကအများကြီးရှိပါတယ်ကျွန်တော်လည်းဒါကိုယ်တိုင်မြင်မှုခဲ့တာဖြစ်တဲ့အတွက်ဒါကြောင့်မို့လို့လည်းဒီအဆင့်တန်းတွေကအရန်ကွာသွားတယ်လို့မြင်ပါတယ်ကိုကျိုးရှာတဲ့ဒီစစ်ဗိုလ်ချုပ်တွေကြောင့်ပေါ့နော်ဟုတ်ဘုရားအခုဆိုရင်လည်းစစ်တပ်ကလူတွေတင်တော်မှပြည်သူတွေကဝမ်းသာကြတဲ့အထီကိုအင်တာမတ်ရုံရှာမုန်းနှီးကြတာပေါ့လေဆိုတော့ဒါတွေဘာကြောင့်ဖြစ်လာရလို့ဘုရားထင်လဲခင်ဗျပြီးတော့စစ်သားတွေရောက်ကစစ်သားတွေရောက် professional ဖြစ်တဲ့ဒီနိုင်ငံတော်ကာကွယ်ရေးအလုပ်မှာပဲဒါစောင့်ချပြီးကောင်းကောင်းမွန်မွန်လုပ်နေမယ်ဆိုရင်ပြည်သူတို့ရဲ့ယုံကြည်မှုကအလုပ်လို့ရပြီးသားပဲပေါ့နော်ဒါပေမဲ့ဒီစစ်သားတယောက်နဲ့မဆိုင်တဲ့ဒီနိုင်ငံတော်အုပ်ချုပ်ရေးမှာဝင်ပြီးတော့ပါကျင်တာတို့ဒီဆော့ဖက်ကျင်တာတို့လုပ်လာတဲ့အတွက်ကြောင့်ပဲဒီပြည်သူတွေရဲ့အမြင်မကျေမှုကိုခံရတယ်ဒီတော့ရှင်းရှင်းလေးပါပြည်သူရဲ့အားကိုယုံကြည်မှုကိုလိုချင်တယ်ပြည်သူရဲ့ဒီချစ်ခင်မှုကိုလိုချင်တယ်ဆိုရင်တော့ကို professional ဖြစ်တဲ့ဒီကာဝေးအလုပ်ကိုပဲကောင်းကောင်းမွန်မွန်ပြည်ပြင်းပြင်းလှုပ်ဆောင်နိုင်မယ်ဆိုရင်တော့ဒါပြည်သူကအလုပ်လိုချင်မှာမလိုလားအဲ့တဲ့နိုင်ငံတော်အုပ်ချုပ်ရေးမှာပါပြီးတော့အာဏာကိုလိုချင်နေတဲ့
ဖြစ်ခြင်းတွေဖြစ်နေသေးရတော့ပြည်သူနဲ့အမှန်တော့အများအားတော့ဝေးကွာနေပါပဲလေ။ဟုတ်ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြေချပေးတဲ့အတွက်ကျွန်တော်မြန်မာနောင်ကကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါကျွန်တော်လည်း